서두르고 났던데.
你已经查了呗，你按一个。留着你。来，留着你别讲。我不洗了。他天天捏着脏的呗。捏那手。那手。我再不那手。那也是。ตลาดนี้ก็ไม่พอเพียงนะถ้าเป็นตลาดไหนนะเดี๋ยวจะได้วันนะเอาบีเตรียมไว้กูยศาบีอาหอทารุ่งเคเรนเซลีบีซียี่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 ยุคภิโรเตรียมไปกูพนันเลยนะเอโดปิสัยโยอารามนาปิสัยโยอาลิปติปิสัยโยอนันตระปิสัยโยตมะนันตระปิสัยโยอาสาตะปิสัยโยอิญญาปิญญาปิสัยโยเนยยะปิสัยโยอุปาเนยยะปิสัยโยอุเสสาตะปิสัยโยเทสาสาตะปิสัยโยอาเทวนะปิสัยโยกามาปุสสโย
Ahara Pusayo, Ahara Pusayo, Indriya Pusayo, Sana Pusayo, Mela Pusayo, Namayoga Pusayo, Vipayoga Pusayo, Ati Pusayo, Nati Pusayo, Vinaha Pusayo, Avikara Pusayo. ထာရရဲ့တန်တရားစတင်လာနိုင်ပါမယ်နော်။ကဲဒီတော့ဒီပတ်မှာဘယ်ပစ္စည်းတွေရောက်သွားလဲဆိုရင်တဲ့25ပစ္စည်းတွေကဘယ်ပစ္စည်းရောက်သွားလဲဆိုရင်အာဟာရပစ္စည်းတဲ့နံပါတ်25ထုတ်ပြထားနော်ထိမှာနံပါတ်25ဘာပစ္စည်းတွေဆိုရင်အာဟာရပစ္စည်းဘာပစ္စည်းကျော်သွားလဲဒီလားဝိပါကပစ္စည်းကိုကျော်သွားတယ် ဒီကဲမဆင်ငါတော့ငါဝိပါကပစ္စည်းဟောတယ်ဒါမှဝိပါကပစ္စည်းဟောပြီးဆိုတာနဲ့ကိုငါကာမပစ္စည်းဟောပြီးဆိုတာနဲ့ကိုဝိပါကပစ္စည်းအတူတူပဲကံကံရဲ့အကျိုးပဲကံဆိုတာကာမပစ္စည်းလို့လားကံရဲ့အကျိုးဆိုတာဝိပါကပစ္စည်းပဲတူတူပဲဒါကြော်လိုက်နော်အဲဒီဘက်မှာဘာပစ္စည်းဟောမလဲဆိုတဲ့ခါကျတော့နံပါတ်25ပစ္စည်းကဘာပစ္စည်းလဲဆိုရင်အာဟာရပစ္စည်းအစာအာဟာရပစ္စည်း အာဟာရပစ္စည်းကိုလက်တွေ့ပဋ္ဌာန်းမဟုတ်ခင်မှာစာတွေ့ပဋ္ဌာန်းလေးမှာကြည့်လိုက်စာပဋ္ဌာန်းကဘာဘယ်နှခုပဲရှိတာလဲဆိုရင်တဲ့အာဟာရပစ္စည်းကနှခုပဲရှိတယ်တဲ့ဘာရှိတာလဲဆိုရင်ယောအာဟာရနဲ့နာအာဟာရပါပါအာဟာရရှိတာလဲယောအာဟာရနဲ့နာအာဟာရယောအာဟာရဆိုတာတော့ဒါလူတိုင်းကြည့်ကြနော် ညစာပြာဒီပဋ္ဌာန်းဒေနာကိုဟောလိုက်မှာပဲဒီနံအာဟာရဆိုတာပေါ်လာတာဒါကိုဆိုတော့လက်တွေ့ပဋ္ဌာန်းမှာသွားခင်ပေါ့ခန္ဓာကိုယ်တစ်ခုရဖို့ရတွေ့တဲ့နံပါတ်၁ကဘုရားလုပ်ပေးတာလဲဆိုရင်ကံတရားကလုပ်ပေးတယ်ခန္ဓာတစ်ခုရဖို့ရတွေ့ဘဝတစ်ခုရဖို့ရတွေ့နံပါတ်၁ကဘုရားလုပ်ပေးတာလဲဆိုရင်ကံတရားကလုပ်ပေးတယ်ကုတုကံအကုတုကံပေါ့နော်အဲ့ဒီရလာတဲ့ဘဝကိုတဲ့ ဆက်လက်ရှင်တန်အောင်ပြုလုပ်ပေးတဲ့တရားကတော့ဒီအာဟာရပစ္စည်းပဲเนาะဒါဆိုရင်တဲ့ဘာနဲ့တူတာလဲဆိုရင်တဲ့ကာမပစ္စည်းတွေတဲ့ငွေမိဘနဲ့တူတယ်เนาะအာဟာရပစ္စည်းတွေကြွေးမိဘနဲ့တူတယ်เนาะနားလဲပဲเนาะဘဝတစ်ခုရဖို့ရတဲ့ကံကလုပ်ပေးတယ်အဲ့ဒီကံကြောက်ရလာတဲ့ဘဝကိုကြတော့ဆက်လက်ရှင်တန်အောင်ဘုရားလုပ်ပေးတာလဲဆိုရင်အာဟာရကလုပ်ပေးတာ ဒါဥစဉ်တော့ကံဒီဘာဖြစ်ကံဒီဆိုဘာနဲ့တူတာလဲဆိုရင်ဝင်မိဘနဲ့တူတယ်ကိုယ်ဝင်ပြီးခဲ့တဲ့မိဘနဲ့တူတယ်အာဟာရကြတော့ဘာနဲ့တူတာလဲဆိုရင်ကျွေးမိဘနဲ့တူတယ်ဒါလောကမှာမရှိဘူးလားရှိတယ်နော်ဒါဆိုဥစဉ်တော့ဆက်သွားရအောင်အာဟာရဆိုတာကတဲ့အင်မတန်ရေးကြီးပါတယ်ရုပ်အာဟာရဆိုတာကလူတိုင်းသိပြီလားနော်ဥစဉ်တော့ကာမဘုံပဲပြောမယ်လူဘဝဆိုတာကာမဘုံပဲငရဲတဲ့ကာမဘုံပ
ူမရတာဒါဥစ္စာတော့လူဘဝမှာမဟုတ်နော်ဒါနတ်ဘဝမှာလည်းအာဟာရကအင်မတန်ရေးကြည့်တယ်အဲ့ဒီနတ်ဘဝကိုပါအကုန်လုံးဆိုလိုရင်းမလို့တဲ့အာဟာရကိုသူကဘယ်လိုပြန်ရလဲဆိုရင်အစီဩဇာအာဟာရတဲ့ဘယ်လိုပြန်ရလဲအစီဩဇာအာဟာရဆိုရင်တို့လူပြည်မှာဓမင်းစားတဲ့ဟာလည်းလူပြည်မှာဆိုလို့ပါဠိစဉ်အလွတ်ရမှုတွေလို့ရှိမှာပါကပလီကာရောအာရောအိမတကာယတာအာရပစ္စယေနပစ္စယောကပလီကာရောအာရောဆိုတာအလုတ်တွေမပြုတ်တော်လဲပဲတဲ့ပြုတ်တဲ့ကဲ့သို့ဖြစ်တဲ့အာဟာရပြောမစတော့ထမင်းစားမှအာဟာရမဟုတ်ဘူးအဲ့ဒီထမင်းထဲမှာပါတဲ့စီဩဇာကိုအာဟာရလို့ခေါ်တာဒါရှင်းနော်ဘာလို့ရှင်းအောင်ပြောရတာလဲဆိုရင်ကနတ်ပြည်မှာထမင်းမစားဘူးလေတောင်းပါမှာနတ်တဲ့ဆိုင်ကအငွေ့အတက်အငွေ့တက်ပဲရှူတယ်ဘာဘာလဲဒါအစီဩဇာကိုသူကခံစားတာသူတို့ကရုပ်အတားနှုတ်တယ်ရုပ်နှုတ်တဲ့ခါကျတော့ဒီတိုင်းဟောပေါ့ကျန်းသားတဲ့ခမင်းကိုသူကမစားဘူးဘယ်လိုစားလဲဆိုရင်အစီဩဇာကိုပဲစားတယ်ဒါကိုဆိုလို့တာဒါအာဟာရနေရာမှာဘာကိုယူရမလဲဆိုရင်အစီဩဇာအာဟာရကိုယူရမယ်ဘာကိုယူရမလဲအစီဩဇာနားလဲပြီနော်နားလဲပြီဆိုမှဒါမှဟောနတ်သားတွေဘယ်လိုတက်ရှင်တာလဲနတ်သားတွေဘာစားရလဲဒါမှတစ်ခါလဲကြွေးတော့မှာနတ်သားလည်းဆိုင်လည်းဥစဉ်တော်စီဩဇာအာဟာရတော့ပုံပြပါလေလက်စားပါလေနော်
ဒါဆိုရင်ရုပ်အာဟာရကိုကျော်သွားလိုက်တယ်နာအာဟာရကိုသွားမယ်တဲ့နာအာဟာရက၃မျိုးရှိတယ်တဲ့ဒါဆိုလိုက်နော်ကံဟုခေါ်တဲ့စေတနာကံဟုခေါ်တဲ့စေတနာအာယုံကိုတိတက်တဲ့ဝိညာဉ်အာယုံကိုတိတက်တဲ့ဝိညာဉ်အာယုံကိုထိတွေ့တဲ့ဖတ်တာအာယုံကိုထိတွေ့တဲ့ဖတ်တာအခေါ်ဆိုကြည့်လိုက်ပါကံဟုခေါ်တဲ့စေတနာအာယုံကိုတည်တဲ့ဝိညာဉ်အာယုံကိုတည်ထည့်တဲ့ဖတ်တာမြတ်စွာဘုရားရှင်ပေါ်လာမှနာအာရစွာများတည်လာ။အဲ့တက္ကမညာရှင်များစုကတော့ဒီခေတ်မှာဆိုရင်ညွန်ပြပါလေဘယ်လိုညွန်ပြလဲဆိုရင်အာလူတယောက်ကျမ်းမာရေးကောင်းဖို့အသက်ရှင်ဖို့ဘာလို့လဲဆိုရင်အာရလူတယ်ဥတုလူတယ်ဟုတ်မနော်ကံလူတယ်အဲပြုလို့ဖို့ကံလူတာပေါ့နော်ဒါပေမဲ့တဲ့အဲ့ဒီအာဟာရတော့ဟောပါတယ်တဲ့နာအာဟာရလို့ခေါ်တဲ့စိတ်ကိုကြတော့အပြည့်ဝမဟုတ်နိုင်ကြဘူးတဲ့အပြည့်ဝမပြောနိုင်ကြဘူးမြတ်စွာဘုရားရှင်ပေါ်တရားဟောမှပဲဒီနာအာဟာရဆိုပေါ်လာနော်ဒါဆိုရင်တော့ပေါ့ပဲနော်နာအာဟာရဆိုတာ၃မျိုးရှိတယ်တဲ့ဘာလဲဆိုရင်ဒါကတော့စာပဋ္ဌာန်းပေါ်နည်းနည်းသွားလိုက်တာကံလို့ခေါ်တဲ့စေတနာတဲ့အာယုံတည်တတ်တဲ့ဝิญဉ်တဲ့အာယုံကိုတည်ထည့်တဲ့ဖတ်တာနည်းနည်းနားထောင်ကြည့်လိုက်ပါဘဝတစ်ခုရလာဖို့ဆိုတာကဘယ်သူကလုပ်ပေးတာလဲဆိုရင်ကံကလုပ်ပေးတာအဲ့ဒီကံကလည်းကာစေတနာဘက်ကိုကာမဝဒါမိဆိုတဲ့အတိုင်းပဲစေတနာဆိုတာလည်းကံပဲကံဆိုတာလည်းစေတနာပဲဒါမျိုးသိမလဲနော်ကံဆိုတာလည်းစေတနာပဲစေတနာဆိုတာလည်းကံပဲဘဝတစ်ခုရဖို့ရတာဘယ်သူကတွန်းအားပေးတာလဲဆိုရင်ကံကလုပ်ပေးတယ်ကံကလုပ်ပေးလိုက်တဲ့ခါကျတော့ခန္ဓာကိုယ်မရလာဘူးလားရလာတဲ့ခါဝိညာဉ်ဆိုတာခန္ဓာကိုယ်ကတော့ဒါလို့ဆိုတော့ပါဠိစာဆိုဝิญဉ္ဇံနှောင်းလိုက်တာဝิญဉ္ဇံဆိုတာဘာလို့လဲဆိုရင်ခန္ဓာကိုပြောတာပဲကံကြောင့်ခန္ဓာကိုရလာပြီအဲ့ဒီခန္ဓာကိုရလာတဲ့ခါကျတော့တဲ့နံပါတ်3ကဘာလို့ဆိုရင်အာယုံကိုတွေးထိတယ်ဖတ်တာလေခန္ဓာကိုမရှိဘဲနဲ့ဒီအာယုံကိုတွေးထိမှုဆိုတာမရှိနိုင်ဘူးလေခန္ဓာကိုရလာလို့ပဲဒီခါဒီအာယုံကိုတွေးထိနိုင်တယ်ဒါလို့ဆိုတော့နာအာရကဘယ်လိုမျိုးရှိတာလဲဆိုရင်3မျိုးရှိတယ်အာပြောစမ်းတော့မြန်မာလိုမျိုးပဲနဲ့ဆိုရင်ပါဠိလိုပြောစမ်းရင်စေတနာရဲ့ဝิญဉာဉ်ရဲ့ဖတ်တာရဲ့ပါလဲဆိုရင်စေတနာရဲ့ဝิญဉာဉ်ရဲ့ဖတ်တာရဲ့ဖတ်တာနော်နာရတော့မျိုး꿰ရောရယ်နော်အဲ့ဒီလို꿰ပြီဆိုရင်တဲ့မြတ်စွာဘုရားရှင်ကိုရမင်းကြီးကဘာလို့နာရကိုခေါ်တာလဲဆိုရင်ဒါအာလုံးသိပါတယ်နော်လူတယောက်အသက်ရှင်ဖို့ရာအတွက်ကအာဟာရအရေးကြီးတယ်တဲ့အဲ့ဒီအာဟာရမှာလဲရုပ်အာဟာရအရလူတိုင်းသိတယ်နာအာရဘာလို့လိုတာလဲဆိုရင်တဲ့လူတယောက်ကအာဟာရကိုမှီပြီးတော့လဲတရားထူးရနိုင်တယ်ဒါဖះဟောမှသိရနော်ပုရုဇေများစွာဘာနားလဲဆိုရင်အာဟာရကြောင့်ပဲအသက်ရှင်တယ်လို့ပဲဒါပဲသိကြတယ်မြတ်စွာဘုရားပဋ္ဌာန်းဒေနာဟောကြားလိုက်တဲ့ခါမှာပဲဘာသိရလဲဆိုရင်အာဟာရကြောင့်တရားထူးရနိုင်တယ်ဒါသိရနော်ဒါမှရိုးရိုးအာဟာရမဟုတ်နော်ဘာအာဟာရလဲဆိုရင်နာအာဟာရဒါလည်းလဲနာအာဟာရဒါပြောတာပါနော်ရလာတဲ့ဘဝတစ်ခုကိုအသက်ရှင်ခြင်းနဲ့စိတ်ချမ်းသာခြင်းနဲ့ဆိုရင်ခန္ဓာကိုယ်ပေါ်မှာရုပ်အာဟာရထမင်းစားတယ်လို့ပါမယ်တဲ့နာအာဟာရကိုလည်းဖြည့်ပေးရမယ်တဲ့။ဒါဖြည့်ပေးရမလဲဆိုရင်နာအာဟာရကိုလည်းဖြည့်ပေးရမယ်။ဒါဆိုရင်နံပါတ်1 message ပေးချင်တာဗာပေးချင်တာလည်းဆိုရင်ရုပ်အာဟာရစားတယ်လို့နာအာဟာရကိုလည်းဖြည့်ပေးပါ။အဲရေးထားလိုက်နော်။ရုပ်အာဟာရကိုစားတယ်လို့နာအာဟာရကိုလည်းဖြည့်ပေးပါ။ဒါဆိုရင်အာဟာရကြောင့်လည်းသိသွားပြီအာဟာရဘယ်နှမျိုးရှိတာလည်းသိသွားပြီအဲ့ဒီအာဟာရကိုမှီပြီးတော့အတ္တခွာရအောင်မယ်တရားထူးရဖို့အတ္တခွာရအောင်မယ်နော်အများစုကတဲ့ခန္ဓာကိုဖြစ်လာပြီဆိုရင်တဲ့ဖះရှင်ဖန်ဆင်းလို့စတဲ့အဖြစ်ပေါ့နော်တတ်မှတ်ကြတယ်အမှန်မှကြတာမဟုတ်ဘူးတဲ့ခန္ဓာတစ်ခုရလာပြီဆိုရင်ဘဝတစ်ခုရလာပြီဆိုရင်တဲ့အကြောင်းတရား၄ပါးနဲ့ရပါတယ်အမှကြည့်လိုက်နော်ကံရဲ့စိတ်ရဲ့ဥတုရဲ့အာဟာရရဆိုကြည့်ပါကံရဲ့စိတ်ရဲ့ဥတုရဲ့အာဟာရရပါဠိလိုပြောမှဆိုတော့ကမစာယောဥတုစာယောအာဟာရစာယောစိတ်စာယောပေါ့နော်ဒါတော့ကံစိတ်ဥတုအာဟာရဆိုတာဒါမြန်မာလိုပြောလိုက်တာခန္ဓာကိုယ်တစ်ခုရလာလို့ဆိုတာကံနဲ့လူနေเนาะအဲ့ဒီခန္ဓာကိုယ်ကိုလည်းပါထပ်တော့ထပ်ပြီးတော့ရှင်းတာဘာလို့လဲဆိုရင်အာဟာရနဲ့လူနေဥတုနဲ့လူနေစိတ်နဲ့လူနေနော်အဲ့ဒီစိတ်လေးခုမျိုးလေးခုလုံးပြည့်စုံမှာပဲတဲ့ဒီခန္ဓာကိုအရှင်းနာလာမယ်
အဲ့ဒီလိုသိသွားပြီဆိုရင်ဒါကွာလွားနိုင်လဲဆိုရင်ဒီခန္ဓာကိုရလာတာဆိုတာကဘယ်လိုကြောင့်ရလာလဲဆိုရင်ဒီတရားလေးပါကြောင့်ရလာတာဒါဥစ္စာဘုဒ္ဓရအောင်ဆိုပြီးတော့အစဉ်တိုင်းဖြစ်ပေါ်လာဖို့တဲ့ခန္ဓာကိုအစဉ်တိုင်းဖြစ်ပေါ်လာအောင်ဆိုပြီးတော့ဟောပြလိုက်တာနော်နံပါတ်၁ကားတဲ့လူဘဝရေလို့ဖြစ်လာတော့မယ်ဆိုရင်တဲ့နံပါတ်၁ကဘာလို့လာလဲဆိုရင်တဲ့ပရိသန္ဓေမျိုးစေ့ကလို့လာတယ်အဲ့ဒီပရိသန္ဓေမျိုးစေ့ကရှင်းတမ်းလာမယ်ဆိုရင်ဘာလို့လဲဆိုရင်တဲ့အဖို့တက်နဲ့အမတက်ရဲ့လှုပ်တွေးဟာဘီစားတွေးတွေးဆုံမှုကလို့လဲအဲ့ဒီတွေးဆုံမှုလို့တဲ့အခါကျမှတဲ့နံပါတ်၁ကဘာလို့လာလဲဆိုရင်တဲ့အာမိမဟောပေါ့အမျိုးသမီးတို့ရဲ့ဓမ္မတာလာပြီးခြေနဲ့ဖြစ်ရမယ်ဒါဖះဟောတာနော်နံပါတ်၁ကဘာလဲဆိုရင်တဲ့ကိုယ့်ရဲ့ကံပဋိတန်တဲ့စိတ်ကလည်းတဲ့ပဋိတန်တဲ့နေဖို့ရရှေ့ရှုဖြစ်နေရမယ်ကိုယ့်ရဲ့ကံကဘယ်ဒီဖြစ်နေရမှာပြောစရာတကားဖွင့်လိုက်တာနဲ့လူတယောက်ဝင်ဖို့အစင်းနဲ့ဖြစ်ရမယ်အဲ့ဒီလိုဖြစ်ရမယ်နော်ဘဝတစ်ခုရလာမယ်ဆိုရင်အဲ့ဒီ၃ခုနဲ့ဖြစ်ရမယ်တဲ့အဲ့ဒီ၃ခုဖြစ်လာပြီဆိုရင်နံပါတ်၁ကဘာဖြစ်လာမယ်ဆိုရင်နံပါတ်၁ပထမပတ်မှာလည်းကလလရေကြီးဖြစ်လာတယ်နော်ရေကြီးပေါက်စားလေးပဲရှင်းတာလာတယ်နမနာနမဒုတိယပတ်မှာဘာဖြစ်လာလဲဆိုရင်အမြုပ်ကလေးဖြစ်လာတယ်။နမတော့ကဘာဖြစ်လာလဲဆိုရင်နီနီထွေးထွေးအသားတိတ်ကလေးဖြစ်လာတယ်။ဘာပေါ့ဟောကျဲလို့ပုံစံအသားမမာလေးအသားကြော့ကြော့လေးဖြစ်လာတယ်။ဆောက်ထားပတ်မှာကျအသားမာလာတယ်တဲ့။မစ္စမတော့ကြာလာပါလို့ဆိုတော့ခက်မှငားဖြာလို့ခေါ်တဲ့ခေါင်းရည်လက်နှစ်ဖက်ရည်ခြေနှစ်ဖက်ရည်ပေါ်လာတာ။ဒါကတော့ဘုဒ္ဓတာပေါ့နော်။ဒါဆိုလို့ဆိုတော့အာဟာရကြောင့်ခန္ဓာကိုဖြစ်ပေါ်လာတယ်ဆိုတာကအချင်းချင်းဟောပြလိုက်တာ။မိမိတို့တရားထူးရချင်ပြီဆိုရင်တဲ့အများစုဗုဒ္ဓဘာသာမဟုတ်တဲ့အများစုကဘယ်လိုယူဆရလဲဆိုရင်တဲ့ဒီခန္ဓာကိုယ်ပေါ်မှာအတ္တရှိတယ်လို့ယူကြတယ်အတ္တကောင်ရှိလို့ခန္ဓာကိုယ်ကဖြစ်လာတယ်ဆိုယူကြနော်မိမိကဒီလိုခန္ဓာကိုယ်ဖြစ်ပေါ်လာပုံအသိစိတ်ပြီးထားတယ်ဆိုရင်တဲ့အဲ့ဒီအတ္တကောင်ကြောင့်ခန္ဓာကိုယ်ဖြစ်လာတာမဟုတ်ဘူးဆိုတော့တည်တော့အဲ့ဒီတော့တည်သွားမှဆိုရင်ဒီအာဟာရပစ္စည်းကိုလည်းကြီးညက်သွားတယ်နော်ဒါဆိုရင်အာဟာရပစ္စည်းကိုဒီလောက်နဲ့ပဲတော့ကြမယ်နော်အာရကံဘယ်လိုမျိုးရှိတာလဲဆိုရင်နှမျိုးရှိတယ်ရုပ်အာရနာရနော်အဲ့ဒီအာရတွေကိုလည်းဥစ္စာတော့ခန္ဓာကိုယ်တစ်ခုဖြစ်ပေါ်ရဖို့ရအတွက်ဆိုရင်လည်းအာရကရုပ်အာရကနှမျိုးနာရက၃မျိုးပေါင်းလိုက်၄မျိုးရှိတယ်လို့မှတ်ထားပြီးဆိုရင်ဥစ္စာတော့အာရပစ္စည်းမပြီးဘူးလားပြီးပါပြီမရှင်းတာရှိသေးလားမရှိပါဘူးနော်မရှိတော့ဘူးဆိုရင်ဥစ္စာအချိန်မရတဲ့ခါကျတော့ဥစ္စာအင်္ဒရိယပစ္စည်းကိုထပ်သွားမယ်နံပါတ်၆အင်္ဒရိယပစ္စည်းတဲ့ဘာပစ္စည်းလဲဆိုရင်ဧန္ဒရိယပုစီဧန္ဒရိယပုစီဆိုတာမြန်မာလိုပြန်မယ်ဆိုရင်ဗာလဲဆိုရင်အစိုးရတဲ့ပုစီတဲ့ဗာပုစီလဲအစိုးရတဲ့ပုစီဧန္ဒရိဧန္ဒရိဆိုတာကမြန်မာလိုပြန်မယ်ဆိုရင်အစိုးရတဲ့ပုံအဲ့ဒီဧန္ဒရိယဧန္ဒရိဆိုတာလည်းဘယ်လိုမျိုးရှိတာလဲဆိုရင်တဲ့အပြီးတော့မှဟောထားတာတော့အများကြီးပဲဒါမှပထမ်းမှာနှစ်ချုပ်ဟောလို့ဟောတာတော့ဆိုတော့ဧန္ဒရိ6မျိုးပဲဟောတယ်နော်အဆလာကစကုံတရေစကုံတရေနောတန်တရေနောတန်တရေကာနိန်တရေကာနိန်တရေဇေဝင်တရေဇေဝင်တရေကာယိန်တရေကာယိန်တရေမနိန်တရေမနိန်တရေခေါ်ဆိုလာကစကုံတရေနောတန်တရေကာနိန်တရေဇေဝင်တရေကာယိန်တရေမနိန်တရေစကုံတရေဆိုတာကစကုနဲ့ဣန္ဒြေဘောင်းလိုက်တာစကုံတရေဖြစ်သွားတယ်အဲပါဠိမှာမှတ်ချင်မှုဆိုရင်နာမရှိထားတယ်မျက်စိနားနှာခေါင်းရှာကိုယ်စိတ်ဒီ6ခုဒီကပဲဣန္ဒြေ6ခုဆိုတာအဝေပါနော်ဣန္ဒြေတွေများစွာရှိပေမဲ့တဲ့ခန္ဓာကိုယ်ထဲကဣန္ဒြေတော့6ခုပဲရှိတယ်တဲ့ဒါဆိုရင်အရှင်များတဲ့မျက်စိတည်းကဘယ်လိုဘာကြောင့်ဣန္ဒြေခေါ်တာလဲဆိုရင်ဦးဇင်းပြောပြမယ်နော်မျက်စိဒီဘာကိုဆိုးရတာလဲဆိုရင်မြင်ခြင်းကိုဆိုးရတယ်တဲ့ဘာကိုဆိုးရတာလဲမြင်ခြင်းနာနဲ့မြင်လို့ရတာနှာခေါင်းနဲ့မြင်လို့ရတာပါးစပ်နဲ့မြင်လို့ရတာမျက်စိပဲမြင်လို့ရတယ်မျက်စိရှိလို့မြင်တာဓမ္မဥစဉ်တော့တိတိကျကျပြောမှဆိုရင်စကုပ္ပတာဓာတ်နဲ့မျက်စိနဲ့အစင်းအာယုမြင်ထိတိုက်ဖြစ်လို့ဥစဉ်တော့မြင်တာမြင်စိတ်ဖြစ်တာနော်မျက်စိနဲ့ဘာဖြစ်လဲဆိုရင်အစင်းအာယုမျက်စိနဲ့မျက်စိကအတွင်းပေါ့အစင်းအာယုကအပြင်ပေါ့အဲ့ဒီနှစ်ခုထိတိုက်မှာပဲဥစဉ်တော့အာယုဆိုတာကဖြစ်ပေါ်လာတယ်မြင်စိတ်စရာဖြစ်ပေါ်လာတယ်ဥပမာစကုတော့ရှိတယ်မျက်စိတော့ရှိတယ်မျက်စိမှိတ်ထားမယ်ဆိုရင်တော့အာယုံမြင်နိုင်တယ်မမြင်နိုင်ဘူးတခါလေကျတော့ဥစဉ်တော့ကံတရားကြောင့်မွေးရပါဥစဉ်တော့မျက်စိချိုးရင်းကိုမြင်နိုင်တာမမြင်နိုင်ဘူးအဲ့ဒါကြတော့ဣန္ဒြေမပြီးတော့ဘူးအမျက်စိလည်းရှိတယ်ကြည်လည်းကြည်နိုင်တယ်ဆိုရင်အာဣန္ဒြေလို့ခေါ်တယ်
မျက်စိရဲ့ဣန္ဒြေယမျက်စိကဘာအဆူရတာလဲဆိုရင်မြင်ခြင်းကိုအဆူရတယ်ဒါဆက်သွားမယ်နားကဘာအဆူရတယ်ကြားခြင်းတော့တော့နော်နှာခေါင်းကဘာအဆူရတယ်အနန္တနာလည်းနန္ဒာတော့ဘလို့လည်းအနန္တနာကိုငါအဆူရနော်လျှာကြတာဘာအဆူရလဲဆိုရင်အယတာဘောလားကိုကြတာဘာအဘာအဆူရလဲဆိုရင်တွေးထိတာကိုအဆူရတွေးထိတာကိုသူအဆူရတယ်စိတ်စရာဘာလဲဆိုရင်ခံစားရတယ်ခံစားတာကိုစိတ်ရှိမှခံစားလို့ရတယ်เนาะခံစားရတာကိုဆိုရတယ်ပဲဒါဆိုပြန်ပြောမယ်မျက်စိကမြင်ခြင်းကိုဆိုရတယ်နားကကြားခြင်းကိုဆိုရတယ်နှာခေါင်းကအနံ့နံခြင်းကိုဆိုရတယ်လျှာကအယတာကိုဆိုရတယ်ခန္ဓာကိုယ်ကစိတ်ကခံစားရတာကိုဆိုရเนาะဒါဆိုရင်မျက်စိနားနာကောင်လျှာကိုစိတ်ရဘာကြောင့်ဣန္ဒြေပညာလဲဆိုကြည့်ပါနော်ဣန္ဒြေဆိုတာကအစိုးရတဲ့ပစ္စည်းအဲ့ဒီအစိုးရတဲ့ပစ္စည်းရတဲ့ဘယ်နှမျိုးရှိတာလဲဆိုရင်6မျိုးရှိတယ်အဲ့ဒီဣန္ဒြေ6မျိုး꿰ပြီဆိုရင်နိဗ္ဗာန်လမ်းတိတော်ပြီလေတန်တရားနဲ့နိဗ္ဗာန်လမ်းဆုံးဆိုတာဒီဣန္ဒြေ6ပါပဲတန်တရားနဲ့နိဗ္ဗာန်လမ်းဆုံးလမ်းအဆုံးပြောတာပေါ့နော်လမ်းဆုံးဆုံးစည်းရတဲ့နေရာတန်တရားနဲ့နိဗ္ဗာန်လမ်းဆုံးတာဣန္ဒြေ6ပါပဲ။တန်တရားမှာကျင့်ဝင်နေတဲ့ပုဂ္ဂိုလ်ကလည်းဒီဣန္ဒြေ6ပါနဲ့ပဲကျင့်နေတာပဲ။နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ကလည်းဒီဣန္ဒြေ6ပါကိုပဲအလုံးချပြီးတော့ရသွားတာပဲ။ဒါဆိုတော့ဣန္ဒြေ6ပါကိုကျင့်မယ်ဆိုရင်တဲ့ဣန္ဒြေညှိတတ်တာမဆင်တရားလည်းခဏလေးနဲ့တက်တာတက်ပါလေနော်။ဒါဆိုတော့တမက်တဘုံလည်းမြင်ရပါလေ။ဒါဆိုရင်တဲ့အဲ့ဒီဣန္ဒြေ6ပါမှသွားခင်မှာဣန္ဒြေ22မျိုးထက်ကအဓိကဘာဟောချင်တာလဲဆိုရင်ဘာဝဣန္ဒြေစရာရှိတယ်။ဘာဝဣန္ဒြေစရာဘာလို့ဆိုင်အဋ္ဌိဘာဝပုံဘဝယောက်ျားအဖြစ်မိန်းမအဖြစ်မိန်းမရဲ့ခန္ဓာကိုယ်ကလည်းဣန္ဒြေခေါ်တာပဲ။ယောက်ျားရဲ့အင်္ဂါခန္ဓာကိုယ်ကလည်းဣန္ဒြေခေါ်တယ်။လူတိုင်းလူတိုင်းဣန္ဒြေရှိကြတယ်ဆိုတာကဒါဣန္ဒြေကိုပြောတာပေါ့နော်။လူတိုင်းလူတိုင်းကတော့မွေးရပါဣန္ဒြေရှိကြတယ်။ဒါပေမဲ့ဣန္ဒြေရှိတဲ့ပုဂ္ဂိုလ်ကတော့ဘာလို့ဖြစ်တာလဲဆိုရင်နောက်ပိုင်းဟောပြမယ်နော်။ဒါဆိုရင်ဘာလို့ဟောတာလဲဆိုရင်ဘာဝရုပ်မှာတဲ့ဣန္ဒြေကားတဲ့လူတိုင်းပါလေတဲ့။အဲ့ဒီဣန္ဒြေမှာတဲ့မိမဖြစ်တဲ့လူနဲ့ယောက်ျားဖြစ်တဲ့လူနဲ့တဲ့ပုထုဇဉ်အများစုကအယူဆမှားတာတစ်ခုရှိတယ်။ဒေချာမှားတာနော်။ယောက်ျားဖြစ်တာကားတဲ့ကုတုကံအာကြီးလို့မိမဖြစ်တာကအာကုတုကံအော်ကုတုကံအာနေလို့အဲ့ဒီလိုယူဆရအောင်လား။ယူဆကြတာဦးစင်းတော့ပဋ္ဌာန်းတေနာမှာတော့အဲ့လိုမဟုတ်ဘူးဣန္ဒြိယပစ္စည်းမှာတော့ယောက်ျားဖြစ်တာနဲ့မိန်းမဖြစ်တာကကုတုကံအ ਨੇ အများနဲ့မဆိုင်ဘူးဓမ္မထနော်ယောက်ျားမိန်းမဖြစ်ခြင်းဒီကုတုကံအ ਨੇ အများနဲ့မဆိုင်ဘူးဘာနဲ့ဆိုင်တာလဲဆိုရင်တဲ့အစွဲဥပါဒဏ်နဲ့ဆိုင်တယ်ဘာနဲ့ဆိုင်တာလဲအဲမက်ဆေ့ချ်ပေးချင်တယ်ကနမတေတိတာနော်ယောက်ျားမိန်းမဖြစ်ခြင်းဒီကုတုကံအ ਨੇ အများနဲ့မဆိုင်ဘူးအစွဲဥပါဒံကြောင့်တာဖြစ်တယ်။ယောက်ျားမိန်းမသည်ကုတုကံအ ਨੇ များနဲ့ဆိုင်တာ။အစွဲဥပါဒံကြောင့်ဖြစ်တယ်။ဆရာလေးကပုံပဲမရှိဘူး။ဇနာတင်နန်းတရားတရားလည်းဟောတင်နန်းလည်းပြီးတယ်။ဒါဥစဉ်ဆရာပြန်ရှင်းပြမယ်နော်။ဘာလို့လဲဆိုရင်တဲ့ကုတုကံအာကြီးလို့ယောက်ျားဖြစ်ကြီးဆိုရင်လေရတောတရားကယောက်ျားဖြစ်မှာဖះလာဦးစင်းတော့ဖះရှင်ရတကယ်ကျင့်ရဖဲ့နော်ဘဝတိုင်းဘဝတိုင်းပါလိမဖြစ်လာတဲ့ရတောတရားဘာလို့ယောက်ျားမဖြစ်တာလဲသူကပါရမီအကြီးဆုံးပဲဖះပြင်းသူပါရမီအကြီးဆုံးပဲဘာလို့ဘာသူရောယောက်ျားမဖြစ်တာလဲနော်ဖះရှင်လက်ထက်ခါတော့တကယ်နာမည်ကြီးနေတဲ့ဓမ္မဒိန်နာတော့ဥပ္ပလမုံတို့ကြောက်မှာပါတကယ်နာမည်ကြီးတဲ့ပုဂ္ဂိုလ်တကယ်ပါရမီထူးတဲ့ပုဂ္ဂိုလ်တွေသူတို့ဆိုင်ဥဒ္ဒနာကဘာပေါင်းများစွာပါရမီဖြည့်လာဒါပေမဲ့ဥဒ္ဒနာဉာဏ်နာဖြစ်တဲ့အခါအမျိုးသမီးဘဝနဲ့ဉာဏ်နာဖြစ်တယ်ဘေကုဏီမနဲ့ဉာဏ်နာဖြစ်တယ်ဒါဆိုရင်ဥဒ္ဒနာဒါကိုသိရမယ်ကုတုကံအများအ ਨੇ ကြောင့်မဆိုင်ဘူးတဲ့အစွဲဥပါဒံကြောင့်ဖြစ်တယ်ယောက်ျားလေးရတယ်ဟောယောက်ျားဖြစ်ရတာကောင်းတယ်ယောက်ျားဘဝမှာตายရတယ်ယောက်ျားဘဝကိုပဲဆွဲလန်းတယ်ဆိုရင်တဲ့အဲ့ဒီလူကကုတုခံလည်းရှိမဆိုင်နောက်ဘဝကလည်းယောက်ျားပဲဖြစ်တာပဲ။အမျိုးသမီးရလည်းလိုပဲတဲ့။အမျိုးသမီးဘဝကိုตายရတယ်။အလှပြင်တာကိုตายရတယ်။အမျိုးသမီးရဲ့အိမ်ကလည်းตายရတယ်။
စားတရားဖြစ်ပါတော့အမျိုးသမီးတွေကိုตายရမယ်ဆိုရင်နောက်ဘဝမှာဆိုရင်ကုတုဘလောက်လောက်လောက်အမျိုးသမီးပဲဖြစ်မှာလေဒါဒါဥစ္စာကုတုကအ ਨੇ အများကြောင့်ဥစ္စာကဒီဘဝဆိုတာဖြစ်လာတာမဟုတ်ဘူးမိမဘဝရသဘဝဖြစ်လာမဟုတ်နော်ဘာကြောင့်ဖြစ်လာလဲဆိုရင်အစွဲဥပါဒါကြောင့်ယောက်ျားလည်းယောက်ျားဘဝကိုဆွဲတယ်မင်းအမျိုးသမီးကလည်းအမျိုးသမီးဘဝကိုဆွဲတယ်အဲ့ဒီဆွဲတာနဲ့ပဲဖြစ်လာဒါဆိုရင်ရှင်များလူပြောတာဘယ်လိုယောက်ျားနဲ့မိမဘယ်လိုဖြစ်လာလဲဆိုရင်ယောက်ျားဘဝကဥစ္စာကာမေတုမေဆာဆရာတံပြမမယ်ဆိုရင်တဲ့ဒါတော့ तू ကနောက်ဘဝကြိုက်တိချတယ် तू ကမိမဘဝရမှာအချောက်ဘဝဖြစ်မယ်ဒါဖြစ်မယ်အမျိုးသမီးဘဝကတော့ဥစ္စာအမျိုးသမီးတယောက်ကားတဲ့ဟာအမျိုးသမီးဖြစ်ရတာမตายရလိုက်ဘူးအမျိုးသမီးဘဝကို तू ကဘယ်လိုပြောမဆိုင် तू ကစိတ်နာတယ်ဆိုရင်တဲ့ကုတုလောက်တိုင်းလောက်တိုင်းမှာတဲ့အမျိုးသားဖြစ်ပါစေလို့ဆုတောင်းမယ်ဆိုရင်နောက်ဘဝမှာမျိုးသားဖြစ်နေတယ်ဒါဆိုဥစ္စာတော့အမျိုးသမီးဘဝနဲ့အမျိုးသားဘဝတွေကုတုကအနေအများနိုင်ဆိုင်တာဆက်ပါဘာနဲ့ဆိုင်တယ်အဆွဲဥပါဒါနဲ့ဆိုင်တယ်ဘာကြောင့်ဖြစ်တာလဲဆွဲဥပါဒါဒါဆိုဥစ္စာတော့ message နှစ်ခုမရတာဘူးလားနံပါတ်1 message ကဥစ္စာတော့ရုပ်အာရကိုစားတယ်လို့နာအာရကိုလည်းဖြစ်ပြရမယ်စားပြရမယ်နံပါတ်2 message ကဘာရလဲဆိုရင်ယောက်ျားမိန်းမဖြစ်ခြင်းဤကုတုကံအနေအများနဲ့မဆိုင်ပါဘာနဲ့ဆိုင်တာလဲဆိုရင်အဆွဲဥပါဒံကြောင့်ဖြစ်ပါလေဒါဆိုင်တို့အမျိုးသမီးများလည်းကြောင့်ဖြစ်ခြင်းဘူးလားမဖြစ်ခြင်းဘူးဟောသိနေကြတယ်တယောက်မဖြစ်ခြင်းနဲ့ဒါဆိုရင်ဖြစ်ခြင်းနဲ့ဥပါဒဆုတောင်းပြဖြစ်လာပဲနော်ဒါဘုရားဟောထားပြီလားပဲဒါလို့ဆိုတော့ဣန္ဒြိယပစ္စည်းနဲ့ပတ်သက်ပြီးတော့အမဲချင်းဟောပေးလိုက်တာရှင်းဆက်သွားကြဆိုဒါနဲ့အချိန်ကကုန်လို့ဣန္ဒြေ6ပါးနဲ့ပဲတပြီးတော့တဲ့အဲ့ဒီဣန္ဒြေ6ပါးကပဲတဲ့တန်တရာနဲ့နိဗ္ဗာန်ရဲ့လမ်းဆုံးပဲတဲ့တန်တရာကျင်လေတဲ့ပုဂ္ဂိုလ်ဒီကလည်းဒီလမ်းဒီဣန္ဒြေ6ပါးနဲ့ပဲကျင်နေတာနိဗ္ဗာန်ရပါတဲ့ပုဂ္ဂိုလ်ကလည်းဒီဣန္ဒြေ6ပါးနဲ့ပဲကျင်နေတယ်ဘယ်လိုကျင်နေတာလဲဘယ်လိုကွာဟသွားတာလဲဆိုရင်တဲ့လူတယောက်မျက်စိမရှိဘူးလားအဲ့ဒီမျက်စိမှာဦးဇင်းကမျက်စိရှိလာပြီဆိုရင်ဦးဇင်းကအစင်းအာယုံတွေဦးဇင်းကမမြင်ရဘူးလားမြင်ရတယ်တဲ့ဒါပေမဲ့တရားရှိတဲ့ပုဂ္ဂိုလ်နဲ့တရားမရှိတဲ့ပုဂ္ဂိုလ်ကဘာကွာပါလဲဆိုရင်တဲ့အဲ့ဒီအစင်းအာယုံမှာမြင်တဲ့အချိန်မှာတတိတရားကွာပါလဲဘာကွာပါလဲတတိတရားနိဗ္ဗာန်ရချင်တဲ့ပုဂ္ဂိုလ်ဒီအဲ့ဒီမြင်တဲ့အာယုံမှာဦးဇင်းကဦးဇင်းကမျက်စိဣန္ဒြေမှာတတိဣန္ဒြေထားရမယ်တတိထားရမယ်တတိထားတဲ့ခါကျရင်ဦးဇင်းတော့တတိရှိမဲ့ပုဂ္ဂိုလ်ဆိုရင်ကုတုရဲ့ညာဖြစ်သွားတယ်။တတိမရှိဘူးဆိုရင်လည်းဣန္ဒြေကအမှန်အမှန်တရားကြောက်ရအောင်လေ။ဣန္ဒြေကတတိမရှိဘူးဆိုရင်လည်းခန္ဓာကိုယ်မှာဘဝတစ်ခုရလာပြီဆိုရင်လည်းဒီဘဝရဲ့ခန္ဓာကိုယ်မှာဘုရားကလိုက်လာတယ်ဆိုရင်လည်းဘဝတိုင်းဘဝတိုင်းတန်တရားမှာဘုရားလိုက်လာဆိုရင်အဝိဇ္ဇာနဲ့တဏှာအားလိုက်လာတယ်။ဘုရားနဲ့လိုက်လာတယ်ဆိုရင်ဒါကြောင့်ဦးဇင်းမောဟဆရာတော်ဘုရားကြီးကဟောထားတယ်။အဝိဇ္ဇာနဲ့တဏှာကအိရှင်လိုပဲတဲ့။ကိုရဲ့အင်းရှင်လိုပဲမြင်စိုက်ပေါ်မှာဦးဇင်းတော့တတိမထားနိုင်တဲ့ဦးဇင်းတော့အဲ့ဒီအဝိဇ္ဇာတဏှာကလာဘူးလို့လောက်။ဘာလို့သူကအဲ့ဒီဘဝတိုင်းဘဝတိုင်းပေါင်းလာတဲ့မျိုးစိတ်ပဲလေ။ဘဝတိုင်းဘဝတိုင်းကိုရဲ့အင်းရှင်ပုံစံဖြစ်တယ်။အဲ့ဒီအဝိဇ္ဇာတဏှာဝင်လာပြီဆိုရင်တဲ့အဲ့ဒီအဝိဇ္ဇာတဏှာကဦးဇင်းတော့စိတ်စီစားလဲဆိုဖြစ်သွားတာ။အဝိဇ္ဇာဆိုတာလေဦးဇင်းတော့စိတ်ပဲလေ။အဲ့ဒီအဝိဇ္ဇာနဲ့ဝင်လာပြီဆိုရင်စိတ်ကစီစားပြီလောဘစိတ်ကစီစားပြီ။မင်းအစင်းလူပါရင်ရအောင်လို့တော့အာအရုံရအောင်လို့ဦးဇင်းတော်မျက်စိနဲ့ဦးဇင်းတော်တာယာမှုမှန်မှန်ပြလို့ဦးဇင်းတော်အငမ်းမရရှာရတော့ဘဒုရခိုင်းလာတဲ့ဆိုရင်အဝိဇ္ဇာနဲ့တဏှာကခိုင်းလာတဏှာဆိုတာလည်းလောဘပဲအဝိဇ္ဇာနဲ့တဏှာနဲ့ခိုင်းတဲ့ခါကျတော့မျက်စိနဲ့ဦးဇင်းတော်ကမြင်မမြအာရုံဦးဇင်းတော်အကုန်လုံးရှာရတော့တယ်ရှာတဲ့ခါကျဘာဖြစ်လဲဆိုရင်ရှာလေရလေရလာတဲ့ခါကျဘာဖြစ်လဲဆိုရင်ရတာများလေအစွဲများလေပဲအစွဲများလေဘာဖြစ်ပါဆိုရင်အစွဲများရင်အခွာခက်တယ်အခွာခက်တာဒါနဲ့တန်ရာကျင်းနေတာပါလေဒါနားလေနော်မျက်စိထဲမှာဥစ္စာမျက်စိမြင်တယ်မျက်စိစိတ်မျက်စိရှိတဲ့ခါကျတော့ဥစ္စာအစင်းအဘိုင်းကိုမြင်တယ်အဲ့ဒီမြင်တဲ့အချိန်မှာဥစ္စာကတိတရားမဖမ်းနိုင်ဘူးဆိုရင်ဘာဖြစ်သွားလဲဆိုရင်ဆွဲလမ်းမှုတွေအများကြီးမရနိုင်ဘူးလားအာယုံတို့လည်းအများကြီးရှာလာတယ်အာယုံလည်းအများကြီးရှာလာတဲ့ခါကျတော့အာယုံရလာတယ်အာယုံရလာတဲ့အာယုံမှာဆွဲလမ်းတယ်အဲ့ဒီဆွဲလမ်းမှုကပဲကိုယ်ပြန်ပြီးတော့ဥပါဒဏ်နဲ့ဖြစ်ပြီးတော့မခွာနိုင်မခွာရဖြစ်ပါလေဒါကိုပဲပြန်ဆုတောင်းတယ်နမောကြိုင်နိဗ္ဗာန်တော်မရချင်သေးဘူးဗျာနတ်ပြောနတ်ဘဝပဲရချင်ပါသေးတယ်လူဘဝရချင်ပါလေဒါအစိုးရပါလေတော့ဖြစ်တာဥပါဒါနာပစ္စယဘောတဲ့
အစွဲဥပါဒတဘောဖြစ်သွားတယ်အာလာရှင်းလိုက်နော်နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ကြတော့တရားအားထုတ်တဲ့ပုဂ္ဂိုလ်ကြတော့တဲ့အင်းဒရိပုံမှာတတိထားတယ်ဒါကွာပါ့ရဲ့နော်ဒါကြောင့်အင်းဒရိ6ပါးအင်မတန်ရင်းကြီးတယ်ယဟန်ဘဝမှာဆိုရင်တဲ့ဒီအင်းဒရိ6ပါးကိုဘယ်လိုခေါ်တာလဲဆိုရင်အင်ဒရိယတံဝရတီလာနဲ့ရေးချင်ကြည့်ထားကြအင်ဒရိယတံဝရတီလာအင်ဒရိယဆိုတာအင်ဒရိတံဝရဆိုဆောက်စီတယ်တီလာဆိုတာတီလာအင်ဒရိယတံဝရတီလာမြန်မာလိုရေးလိုက်မနောကံတီလာမနောကံတီလာမြတ်စွာဘုရားရှင်ကိုရမင်းရနိဗ္ဗာန်ရချင်တဲ့ပုဂ္ဂိုလ်ကတဲ့ယဟန်ကအဆောင်အင်ဒရိယတံဝရတိလာကအင်မတန်ရဲ့ကြီးတယ်ယဟန်တပါးကစာရတ္တပါရဲ့ကျန်တဲ့229တွေတော့တိခါဘုရောပြည့်စုံပါရဲ့သူ့မှာအင်ဒရိမရှိဘူးဆိုရင်တဲ့ကြီးညိုစရာမကောင်းဘူးတဲ့ဒါရှင်းတယ်နော်ဦးဇင်းတော်ဟောပေါ့4000 7000ဆိုဦးဇင်းတော်တကယ်တာနာပြုခဲ့တဲ့သီရိဓမ္မတော့ကမင်းဆိုတာသိကြနော်သီရိဓမ္မတော့ကမင်းကြီးရစပြီးတော့ကြီးညိုခဲ့တာဘ누구အစကြီးညိုခဲ့တယ်နီချောဒနာမလေးကိုစကြီးညိုခဲ့တယ်သူလက်ထက်ခါတော့ကတော့ဟိုဟာတိဋ္ဌိတွေကြီးညိုရတယ်တိဋ္ဌိတွေကဓမ္မစားလိုက်ရည်လိုက်မောလိုက်အင်ဒရိယလည်းမဆောက်စည်းဘူးလေဒါဒီတိဋ္ဌိတွေကိုပဲဦးဇင်းတော်ကတက္ကရုံးတွေဝယ်သူကျွေးရတော့သူဆိတ်ပြက်လာတယ်အဲ့ဒီအချိန်မှာသူကလူစရာကဦးဇင်းတော်ကဘောတစ်ခုမပြောဘူးဆိုရင်အာယံတစ်ခုမှမပြောဘူးဆိုရင်အာယံတစ်ခုကိုရှာပြီးတယ်လေအဲ့ဒီရှာတဲ့အချိန်မှာနိဂျောရတာမနီယာလည်းဆိုတော့ယဟနာမဆခုနနဲ့ဒါပဲရှိတည်တယ်အဲ့ဒီတာမနီယာဆိုတော့နတ်တော်ကိုဖြတ်ပြီးတော့ဆုံးမကြွတာဆုံးမကြွတဲ့ခါမှာဟာကိုရင်လေးရဲ့အင်ဒရိယမျက်စိလေးလေးချထားပြီးတော့တလန်းချင်းအင်ဒရိယနဲ့တွေ့တဲ့ခါကျတော့တိတိဓမ္မတော့ကမင်းကြီးရဲ့ជីညိုရတော့ជីညိုပြီးတော့ဆိုတော့အချင်းချင်းပြောလာမှဆိုရင်ပြင်ပြီးတော့ဒါတကားဖြစ်သွားတော့တကားဖြစ်ပြီးတော့ဒီနိဂျောရတာမနီယာကြောင့်ပဲတနည်းအားဖြစ်ပြောမှဆိုတော့ဒီအင်ဒရိယတံဝရတိလာကြောင့်ပဲတာရဏအများကြီးပြန်သွားတော့ပါလေ။ဒါဥစ္စာတာလာပြုတဲ့နေရာမှာလည်းဒီအင်ဒရိယတံဝရတိလာမရှိလို့နေရမှာ။ဥစ္စာနော်ဒါကအဓိကဆုံးပါနော်။လူတွေမှာလည်းအဲ့ဒီလိုပဲတဲ့။လူတိုင်းလူတိုင်းပင်ကိုယ်ဆိုတဲ့အင်ဒရိယရှိကြတယ်လေ။ဒါပေမဲ့အင်ဒရိယရှင်လို့တော့မခေါ်နိုင်ကြဘူး။အဲ့ဒီရှိနေတဲ့အင်ဒရိယပေါ်မှာတတိတရားနဲ့ရှင်သန်တဲ့ပုဂ္ဂိုလ်မှာအင်ဒရိယရှင်လို့ခေါ်တယ်နော်။ရှိနေတဲ့ဣန္ဒြေပေါ်မှာသတိတရားနဲ့ရှင်သန်တဲ့ပုဂ္ဂိုလ်မှာဣန္ဒြေခေါ်တယ်။ဒါပါလူတယောက်ဆိုရင်ဟာကောင်းတဲ့အာယုံနဲ့သူကြည့်နေအမျိုးသမီးဆိုရင်သူကမျက်စိတိမ်ကစားဘူးမျက်စိကိုထိန်းနိုင်တယ်။ဒါဆိုရင်ဣန္ဒြေရှိတဲ့ပုဂ္ဂိုလ်ကိုခေါ်တယ်ဣန္ဒြေရှိတဲ့အမျိုးသမီး။အနာဆိုင်တဲ့အဲ့လိုပဲအပါဇက်ဆိုင်တဲ့အဲ့လိုပဲပြောတင်တာပြောတယ်မပြောတဲ့မပြောဘူး။ဒီနှုတ်ကိုသူကစောက်စီးနိုင်တဲ့ဆိုင်ကဣန္ဒြေရှိတဲ့ပုဂ္ဂိုလ်ပဲနော်။ဒါဣန္ဒြေရတံဝရတိလာပဲနော်မနောခံတိလာပဲ။အင်မနာရေးကြည့်ရနော်ဒါအင်ဒရိယတံဝရတိလာကိုအကျဲချဲဟောပေးတာဒါဆိုရင်ဦးဇင်းတော်မျက်စိအစင်းမှရောဦးဇင်းတော်ဘာထားမလဲဆိုရင်တတိတရားထားမယ်ဘာထားမလဲနားမှရောတတိတရားမထားရအောင်လားထားရမှာဒါဦးဇင်းတော်တဏှာကြောင့်ဖြစ်တယ်ဆိုတာဒါကိုပြောတာပဲအင်ဒရိ6ပါးကိုမထိနိုင်လို့တဏှာကြောင့်ဖြစ်တာဘာမှမကြည့်နဲ့အင်ဒရိ6ပါးကိုထိနိုင်တဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်တရားတွေနီးလာမှာပဲအင်းရေချပါဦးစင်တော့မထိနိုင်ဘူးစင်တော့တန်တရားကျင့်ရအောင်ပါပဲဒါစတောင်းစီအောင်လို့နော်ဒါသူ့ဟာနဲ့တူလာပါမယ်နော်ဒါဆိုရင်ဦးစင်တော့မြတ်စွာဘုရားရှင်ကိုရမေကြီးကဟောထားတာယဟန်တော်တဲ့အင်းရေပေါ်မှာတတိတရားမလင်းင်းစေနဲ့နော်တဲ့တတိတရားလင်းင်းပြီဆိုတာနဲ့ကိုတဲ့ဘဝတစ်လျှောက်လုံးတန်တရားလုံးကျင့်လေလာခဲ့တဲ့မိမိတို့နောက်ကပ်ပါလာခဲ့တဲ့အရှင်တစ်ဖွဲ့ဖြစ်တဲ့အဝိဇ္ဇာတဏ္ဍာကပူလာတော့အဲ့ဒီဝိဇာတနာတနာပူလာပြီဆိုရင်ဘာနဲ့ပူလာလဲဆိုရင်တဲ့လောကမှာဒုက္ခကမှာမေးစေပေါင်းမိုင်းပါဖြစ်ပါလေမပျက်စီးဘူးလားမေးစေပေါင်းမိုင်းပျက်စီးတယ်လို့ပဲတဲ့ကိုယ့်ရဲ့စိတ်ကတရားပေါင်းမှားသွားပြီဆိုရင်ဘာဖြစ်တော့မလဲပျက်စီးသွားမှာပဲတန်တရားမှာမကျင်လဲရတော့ပါပဲဒါရှင်းရနော်မေးစေကပေါင်းပြီလို့ဥစ္စနာပျက်စီးသွားလို့ပါပဲစိတ်မှာလေတဲ့သူရဲ့ကျောင်းဆရာမိတ်ဆွေကောင်းမိတ်ဆွေညံ့ရှိတာပေါ့အဝိဇ္ဇာတဏ္ဍာကမိတ်ဆွေညံ့တတိတရားဆာဆတဲ့သူတို့ကောင်းတရားတွေကမိတ်ဆွေကောင်းအဲ့ဒီအဝိဇ္ဇာတဏ္ဍာနဲ့ပေါင်းမိပြီဆိုကြတဲ့ဟိုကဦးဇင်းတော်ကဘာဖြစ်တော့မလဲဆိုရင်ဒါဒီစိတ်ကမပျက်စီးဘူးလား
ပျက်စီးပြီးအဲ့ဒီဆက်ပျက်စီးပြီးဆိုဘာဖြစ်တော့မလဲတန်လျာကျင်လျာပဲเนาะကိုစင်းတို့ထပ်တွေ့ကြတော့เนาะနောက်ဘွားတွေထပ်တွေ့ကြတော့เนาะဒါဆိုရင်စင်းတို့အင်းဒရေဒီဘယ်လိုမျိုးရှိတာလဲဆိုရင်6မျိုးရှိတယ်6မျိုးဆိုတာဘာလဲဆိုရင်ညစီနာနာကောင်းတရားကိုစိတ်အဲ့ဒီအင်းဒရေ6မျိုးထဲမှာဘာလို့ရမလဲဆိုရင်တတိတရားထားရမယ်တဲ့ဘာထားရမလဲတတိတရားထားရမယ်เนาะဒါဆိုရင်နောက်တစ်ရက်ထပ်သွားရအောင်မြတ်စွာဘုရားရှင်ကိုရမေကြီးကဓမ္မစကြာတရားမှာဟောထားခဲ့တယ်ဒီနီးစင်းမှာမချို့ပုဂ္ဂိုလ်တွေကလည်းဒီဣန္ဒြေ6ပါးကိုသိတယ်တဲ့ဣန္ဒြေ6ပါးကိုသိပြီမဲ့တဲ့ဒီဣန္ဒြေ6ပါးကိုမထိမ့်နိုင်တဲ့ခါကျတော့တဲ့နံပါတ်1ကိုဖတ်ကြည့်လိုက်စကုစတဲ့ဣန္ဒြေတွေကိုအထက်ကိုမရှိဖွင့်ထားလွတ်ထားခြင်းဖြင့်ကိလေသာတွေအသားစီးမရှိဝင်ရောက်နိုင်တော့ကာမဒုက္ခလိကဒုယောဂနိပြောပါစမ်းတော့အာယုံကိုအာယုံကိုအာယုံကိုပျော်တဲ့ပုဂ္ဂိုလ်အာယုံပျော်တဲ့ပုဂ္ဂိုလ်ပြောပါစမ်းသူကဒီမျက်စိမြင်တဲ့နေရာမှာသူကတတိတရားမရှိတဲ့ခါကျတော့မျက်စိနဲ့လည်းမြင်ရတာကိုသူကပျော်တယ်နားနဲ့လည်းကိုကျွန်တော်ကမကောင်းတဲ့အာယုံကိုကြားရတာကိုသူပျော်တယ်သူပျော်သွားတဲ့ခါကျတော့ဘာဖြစ်သွားလဲဆိုအာယုံကြိုက်တဲ့ပုဂ္ဂိုလ်ဖြစ်သွားတယ်အာယုံကြိုက်တဲ့ပုဂ္ဂိုလ်ပါဠိလိုပြောပါစမ်းတော့ကာမဒုက္ခလိကနိရောဓောတဲ့ကာမဂုဏ်လိုက်စားတဲ့ပုဂ္ဂိုလ်များကာမဂုဏ်စားတဲ့နေရာပဲလေနော်အဲ့ဒီနီးရလေတဲ့တန်တရားကိုတကယ်ကျင့်လိုက်ပါဘာလို့ဆိုတော့သူကတတိတရားမရှိဘူးလေကိလေသာတွေကသာစီမရှိဝင်လာတယ်နော်ဘာလို့ဆိုတော့သူကတတိတရားမထားတော့ဒါကာမဒုက္ခနိခာနိယောကအဲ့ဘာနီးလဲဆိုရင်လက်ရာဆွန်နီးလို့လက်ရာနီးလို့ခေါ်တယ်လက်ရာနီးလို့ခေါ်နော်ဒါဒီနီးလည်းဘုရားကမတော့ဘူးမတော့ခိုင်းဘူးနမနစ်ကားတဲ့ဘာနီးလဲဆိုရင်တဲ့တချို့ပုဂ္ဂိုလ်တွေကသာသနာမဖြစ်ခင်တော့ကလေသာသနာမပေါ်ခင်တော့ကဒီ indre 6ပါးကြောင့်လူတွေဒုက္ခရောက်တယ်သူတို့အဲ့လောက်လောက်သူတို့သိတယ်သိတဲ့ခါကျတော့ဒီ indre 6ပါးကိုသူတို့ထိမ့်ဖို့ကြိုးစားတယ်ဟာဒီ indre 6ပါးရှိလို့ငါတို့ဒုက္ခရောက်တယ်ဒီ indre 6ပါးကိုငါတို့ထိမ့်နိုင်မယ်ဆိုရင်ဒီမျက်စိတို့ငါတို့ထိမ့်နိုင်မယ်ဆိုရင်ငါတို့ကတရားထူးရမယ်ဆိုပြီးတော့ဖယားမွင့်ခင်တော့ဘာလို့ကြာဆက်တော့ထွက်ကြဦးစင်းတော့ရင်ငုတ်ကြတယ်ပြည့်မလားကြားဘူးလေနော်နီးစနစ်မှားတော့ပြောတာချမ်းရင်ရင်ငုတ်ကြတယ်တဲ့ဘာလို့လဲဆိုတော့အာယုံကိုပြောင်းပေးတယ်။ဒါပေမဲ့အဲ့ဒီနီးရလဲမှားတယ်တဲ့ဘုရားရှင်ကလည်း။ဘာလို့လဲဆိုတော့သူကပင်ကိုအာယုံကိုသူကအသိမ့်ပိတ်လို့ပင်ကိုအာယုံကိုအသိမ့်ပိတ်တဲ့ခါကျတော့သူကနီးစနစ်မှားတယ်။နီးစနစ်မှားတဲ့ခါကျတော့အနီးကိုဘာနီးခေါ်တာလဲဆိုရင်တဲ့အတ္တကိလမထာနိယောဂနီးတယ်ဘာနီးလဲ။အတ္တဆိုတာခန္ဓာကိုကိလမထာဆိုတာပင်ပန်းတဲ့နီးအတ္တကိလမထာနိယောဂနိသမိမိကိုယ်ကိုပင်ပန်းတဲ့နည်းအဲ့လက်ဝဲနည်းလက်ဝဲနည်းအပေါ်ကလက်ရနည်းအောက်ကလက်ဝဲနည်းလူတယောက်ကအဲ့ဒီလက်ရနည်းလည်းမတော့ရဘူးလက်ဝဲနည်းလည်းမတော့ရလက်ဝဲနည်းလည်းမတော့ရအောင်နော်အဲ့ဒီလိုဖြစ်လို့တဲ့မြတ်စွာဘုရားရှင်ကိုရောင်းမြည်ရတယ်ဘုရားရှင်ကိုယ်တိုင်တော့ဖြစ်တာနော်အင်မတန်ကြောက်ဖို့ကောင်းတယ်လက်ဝဲနည်းရဘုရားရှင်ကဒုက္ခစရိယာကြားဘူးလို့နော်ဒါဒီအာယုံကိုသူကပိုက်ပလိုက်တာအဲ့လိုပဲတိတိတရားတင်ပြတဲ့ခါကျတော့ဆင်းကဒီယတိတရားတင်ပြတဲ့ခါကျတော့အာယုံပိတ်ပလိုက်တယ်အာယုံပိတ်ပလိုက်တဲ့ခါကျတော့ကျင့်နေတဖြည်းဖြည်းနဲ့ဆင်းကထမင်းနဲ့မစားတော့ဘူးလေအာဟာရကိုလည်းမတော့တဲ့ခါကျတော့တဖြည်းပိန်လာတာတေခါနိရောက်ပါတယ်နော်တကယ်တေခါနိအချိန်ရောက်ပါတယ်တကယ်ပါရမီရှင်ပုဂ္ဂိုလ်တကယ်ဖျားလောက်မလို့တတိတရားပြောင်းဝင်လာပြီပါမပုဂ္ဂိုလ်ဆိုလည်းချော်ရတဲ့ကိုဒါနေဝဲဆင်းရပါမယ်ဒါဖျားလောက်မလို့ဒါဖျားဖြစ်မဲ့ပုဂ္ဂိုလ်မလို့တကယ်ကိုဒါပါရမီတရားနှောင်းအားပေးလာပြန်ပြီးတော့သတိရမယ်။ဒါဘုရားရှင်ကဣန္ဒြေကိုထိန်းနိုင်တယ်။ဒါဘုရားရှင်ကိုရောမြတ်ရနမတောနီးကိုသုံးရမယ်တဲ့။နမတောနီးကဘာလဲဆိုရင်ရုပ်ဣန္ဒြေတို့ကိုတဲ့တတိနဲ့စောက်ချက်ထားခြင်းနာဣန္ဒြေကိုသတိအဖြစ်စိတ်ကိုတဒါနဲ့စည်းရုံးရမယ်။ဝိရိယနဲ့မြင့်တင်ရမယ်။တတိနဲ့ထိန်းနိုင်စောက်ရှောက်ရမယ်။သမာဓိနဲ့အခိုင်အမာပြုရမယ်။ပညာရည်တည်မြင့်အောင်ပြုပေးရမယ်။ဒါကိုဒီနည်းကိုကြာဗာနည်းခေါ်စဉ်မေစိမပရိပဒာနိဓမ္မစကြာနှိမ့်ချတဲ့ဒီနည်းတော့ဟုတ်တယ်ကာမဒုက္ခလိကနိယောဂနိယေအတ္တကိလမထနိယောဂနိယေမေစိမပရိပဒာနိယေမြန်မာလိုပြောမှဆိုရင်လက်ရလံလက်ဝဲလံအလေလံမှတ်တာနော်လက်ရလံလက်ဝဲလံအလေလံလေယာလံလေဝဲလံအလေလံ
ဘုရားရှင်ပွင့်ပေါ်လာတဲ့ခါကျမှပဲဘာဖြစ်သွားလဲဆိုရင်လည်းယုတ်ဣန္ဒြေပုံမှာတဲ့ယုတ်ဣန္ဒြေဆိုတော့ဒီမှာပြန်ခွဲပြီနော်ဣန္ဒြေ6ပါးရှိတယ်မျက်စိနားနှာခေါင်းလျာကိုယ်စိတ်မပါသေးဘူးအဲ့ဒီကိုယ်ထိ5ပါးကယုတ်ဣန္ဒြေလို့ခေါ်တယ်အဲ့ဒီ5ပါးထဲမှာတတိတရားထားရမယ်နောက်နာဣန္ဒြေလို့ခေါ်တယ်စိတ်စရာနာဣန္ဒြေလို့ခေါ်တယ်အဲ့ဒီနာဣန္ဒြေပုံမှာတဲ့ဘာနဲ့လောက်ရမလဲဆိုရင်တဲ့သရတရားနဲ့စီယုံရတယ်သရတရားအဲ့ဒီကောင်းတဲ့စိတ်ဖြစ်ပေါ်ရဖို့ရအတွက်သရတရားအထင်ခံပေးရတယ်သရတရားမစ်စင်ကောင်းတဲ့လူတွေသရတရားပြောမစင်တော့သရတရားဆွဲဆောင်လိုက်လို့တို့တက္ကရာကမများခွင့်ကြောင့်မရောက်လာဘူးတရားနာမှုရောက်လာတယ်ကိုယ်တော်တရားမနာခြင်းဆိုရင်အကြောင်းပြလိုက်ပါမယ်တရားနာခြင်းနဲ့သရတရားအထင်ခံလို့ခွင့်ကြောင့်ရောက်လာတယ်အဲ့ဒီသရတရားကိုတဲ့မပြတ်အောင်ဘယ်သူကထိမေးရမလဲဆိုဝိရိယနဲ့ပြန်မြင့်နေပေးရတယ်မမြင့်တယ်တွေ့လို့ဆိုရင်သရတရားလည်းပြတ်တယ်ပြတ်တယ်ဒါပဲငါပုရုစင်သရတရားလေးတခါရင်ကတော့ခွာစိတ်ကောင်းဝင်တယ်စိတ်ကောင်းဝင်တဲ့အချိန်မှာအဲ့ဒီစိတ်ကောင်းကိုဝိရိယနဲ့မမြင့်တင်ထားဘူးဆိုရင်တဲ့အဲ့ဒီစိတ်ကောင်းကပြန်ကျသွားတယ်ပြန်ကျပြီးတော့ဝိစာတစ်ခါတော့ပြန်ရောက်သွားတယ်အဲ့ဒီစိတ်ကောင်းကိုဝိရိယနဲ့မြင့်တင်ရမယ်တဲ့မြင့်တင်ပြီဆိုရင်တဲ့အဲ့ဒီဝိရိယကောင်းလာပြီဆိုရင်အဲ့ဒီဝိရိယနောက်မှာတတိလိုက်ပေးရတယ်တတိလိုက်ပေးရမယ်တတိလိုက်ပေးပြီဆိုတာနဲ့ဘာဖြစ်လဲဆိုရင်တတိကောင်းလေဓမ္မတိရလေတတိကောင်းလေဓမ္မတိရလေဓမ္မတိအားကောင်းပြီဆိုရင်ပညာဆိုတယ်ဆိုတော့တမက်တခုရသွားတာပဲဒါဥစ္စာကနာယင်္ဒြေထိနေပြီနော်နာယင်္ဒြေကိုဥစ္စာကဘာနဲ့ထိရမလဲဆိုရင်ငါးခုနဲ့ထိရမယ်တဲ့သရတရားနဲ့ထိရမယ်ဝိရိယနဲ့ထိရမယ်တတိနဲ့ထိရမယ်ဓမ္မတိနဲ့ထိရမယ်ပညာနဲ့ထိရမယ်ငါးခုစကြည့်ပါဘာနဲ့ထိရမလဲဆိုရင်ဒါနဲ့ထိရမယ်ပရိယာပညာတိဉာဏ်ပညာတတိနဲ့ထိရမယ်တတိနဲ့ထိရမယ်သမာဓိနဲ့ထိရမယ်ပညာထိရမယ်ဘယ်နှပြောကြပါဘုံဘုံကနားရှင်ဘောနေလို့ဒါဆိုရင်ဦးဇင်းတော့ဣန္ဒြေ6ပါးကိုကွဲပြီလားကွဲပြီနော်ဣန္ဒြေဦးဇင်းတော့ပေါင်းလိုက်ပြီဆိုရင်ဣန္ဒြေဒီ6ပါးပဲရှိတယ်အဲ့ဒီ6ပါးကိုလည်းထပ်ခွဲခြင်းလို့ဆိုရောက်ဣန္ဒြေက5ပါးနိုင်ဣန္ဒြေက2ပါးအဲ့ဣန္ဒြေ6ပါးကိုပဲတတိတရားနဲ့မထိနိုင်တဲ့ပုဂ္ဂိုလ်ကလက်ရလက်လဲဝဲလာရောက်သွားတယ်။တတိတရားလက်ခံထားပြီးတော့ထားနိုင်တဲ့ပုဂ္ဂိုလ်ကဥစ္စာမစ္စမပရိပရာဆိုတဲ့လမ်းဆုံးတော့ပါတယ်။နိဗ္ဗာန်ရောက်သွားတယ်။ဒါကြောင့်ဥစ္စာပြမစာပြရှင်ခရမေယဣန္ဒြေ6ပါးဒီဘာနဲ့တူတယ်လဲဆိုရင်တန်တရားနဲ့နိဗ္ဗာန်ရဲ့လမ်းဆုံးနဲ့တူတယ်။တနည်းအားဖြင့်ပြောမစင်နိမာနဲ့နိမန်ရဲ့လမ်းဆုံးနိမလိုက်ခြင်းလားနိမလိုက်ခြင်းလားဒီဣန္ဒြေ6ပါးနဲ့ပဲဆုံးသက်သွားတာနော်ဒါဆိုဥစ္စာဣန္ဒြေ6ပါးဒီရေမကြည့်ဘူးလားအရေးကြီးရနော်အဲ့ဒီဣန္ဒြေ6ပါးကိုဆိုတော့ဣန္ဒြိယတဝရသီလလို့ခေါ်တယ်လူအနေနဲ့ပြောဆိုတော့မနောကံသီလလို့ခေါ်တယ်ဘယ်လိုခေါ်ရလဲဒါရမြတ်စွာဘုရားရှင်ကိုရောမြတ်ရနောက်ဆုံးမှာခေါ်လိုက်မယ်နော်လောကမှာတဲ့ဣန္ဒြေနဲ့တက်တက်ပြီးတော့၃မျိုးရှိတယ်တဲ့ဣန္ဒြေမဲ့တူတဲ့ဣန္ဒြေရှိတူဣန္ဒြေကြီးတူလေမှတ်ထားနော်ဣန္ဒြေမဲ့တူဣန္ဒြေရှိတူဣန္ဒြေကြီးတူနမတေကဣန္ဒြေဣန္ဒြေမဲ့တူနမနေကဣန္ဒြေရှိတူနမတုံးကဣန္ဒြေကြီးတူလောကမှာတဲ့ခဏပြောတဲ့ဤလက်ရာဖက်လိုက်တဲ့မျက်စိကိုလည်းလွတ်ထားတာဖြစ်ချင်တာဖြစ်အကောင်းနဲ့အာယုံနဲ့ခံစားလိုက်ပါပဲမကောင်းတဲ့အာယုံနဲ့ခံစားလိုက်ပါပဲအဲ့ဒီလိုစနောအာယုံတကိုထက်လွတ်ထားမယ်ဆိုရင်တဲ့အဲ့ဒီပုံကိုဒီဣန္ဒြေမရှိဘူးတဲ့ဣန္ဒြေမဲတဲ့ပုံကိုလို့ခေါ်တယ်နော်ဒါဣန္ဒြေမဲတဲ့နမနဲ့ပုံကဣန္ဒြေရှိတဲ့ပုံကိုတဲ့ဣန္ဒြေရှိတဲ့ပုံကဘာလို့လဲဆိုရင်အဲ့ဒီစက္ကုစတဲ့မျက်စိစတဲ့ဣန္ဒြေ6ပုံမှာတတိတရားထားနေတဲ့ပုံကိုဣန္ဒြေရှိတယ်လို့ခေါ်တယ်နော်မျက်စိစတဲ့ဣန္ဒြေ6ပုံမှာဘာထားနိုင်လဲဆိုရင်တတိတရားထာနာတဲ့ပုဂ္ဂိုလ်ဣန္ဒြေရှိသူနမတောဣန္ဒြေကြီးသူတဲ့ဣန္ဒြေကြီးသူဆိုတာကဘာလို့ပြောတာလဲဆိုရင်အသီးရာပုဂ္ဂိုလ်တွေဓမ္မတဖို့ရသွားတဲ့ပုဂ္ဂိုလ်ဣန္ဒြေကြီးသွားတာပဲနော်ဒါကြောင့်ဒကာဒကာမတွေမိမိတို့နိဗ္ဗာန်ရချင်တယ်ဆိုရင်ဘာကိုအသုံးချရမလဲဆိုရင်ဣန္ဒြေ6ပါးကိုအသုံးချရမယ်ဘာကိုအသုံးချရမလဲဣန္ဒြေ6ပါးကိုအသုံးချအဲ့ဒီဣန္ဒြေ6ပါးကိုဘယ်လိုအသုံးချရမလဲဆိုရင်ဣန္ဒြေ6ပါးပေါ်မှာတရားပွဲတော်ပြီးတော့မယ်နော်ဣန္ဒြေ6ပါးပေါ်မှာတတိတရားနဲ့ဆောက်ထင်းထားမယ်တတိဆိုတဲ့တရားထားမယ်ဣန္ဒြေ6ပါးမှာဘာလို့ရမလဲဆိုရင်တတိတရားထားရမယ်
ဒါဆိုရင်ဥစ္စာအချိန်ကလည်းစေပြီနော်ဒါဆိုရင်ဒီကနေ့အာရမစီနဲ့လည်းခေါ်လိုက်တဲ့ခါကျမက်ဆေ့မရဘူးလားဟုတ်ပါရဲ့နော်ဒီအင်ဒရေပစီကြားနာကြတဲ့ဥစ္စာမက်ဆေ့တော့မရဘူးလားဒါလက်တွေ့ပဋ္ဌာန်းပဲစာပဋ္ဌာန်းကတော့ယူလေဘလို့ယူယူဥစ္စာကကုတုတော့ရမယ်အဲ့ဒီဥစ္စာအင်ဒရေတွေဥစ္စာဒီပဋ္ဌာန်းတရားတွေကိုခန္ဓာကိုယ်ထဲမှာလက်တွေ့ဘဝထဲမှာအတုံးချနိုင်မှာဒါကိုလက်တွေ့ပဋ္ဌာန်းလို့ဥစ္စာခေါ်တယ်နော်အဲ့တော့မှတ်စင်နေတာအနည်းအားဖြင့်ဟောပြီးလိုက်တဲ့အခါကျတော့ဒီနေ့လက်တွေ့ပဋ္ဌာန်းကျင့်သုံးနေအမှတ်စဉ်6နည်းအားဖြင့်အာရပစီနဲ့တကားအင်ဒရိယပစီကိုဟောကြားခြင်းအားဖြင့်ရုပ်အာရလူတိုင်းလူတိုင်းနေစဉ်နေတိုင်းရုပ်အာရကိုဖြစ်တယ်လို့နာအာရကိုလည်းဖြစ်စီနိုင်ပါစေထို့အတူအင်ဒရိယပစီကိုကြားနာခြင်းအားဖြင့်အင်ဒရိ6ပါးပေါ်မှာမဆောင်စီတော့ပုဂ္ဂိုလ်ဒီလက်ရလမ်းလက်ဝဲလမ်းလို့ခေါ်တဲ့လမ်းမဖက်ကိုမရောက်ပဲနဲ့အင်းဒရီ6ပါးပေါ်မှာသူတော်ကောင်းတို့ရဲ့ဤအတိုင်းသတိတရားနဲ့စောင့်ကြည့်အဲ့ဒီသတိတရားကိုပဲဦးဇင်းကတမာတိနဲ့ခံမြင်အောင်လုပ်ပြီးတော့သမက်တဖို့ရအောင်ချစ်ချမ်းအထောက်နိုင်ကြတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များများကိုစီကိုငါဖြစ်နိုင်ကြပါစေကုန်သတည်းအာမင်ဒီစစ်ချက်တို့ချုပ်လိုက်စမယ်နော်ဣဒံမေပုံညာဣဒံမေပုံညာဟာတဝခယအာရေယဝဟဟောတုဝဟဟောတုဣဒံပုံညာဘာကဣဒံပုံညာဘာကနဗ္ဗတတနာနဗ္ဗတတနာပါစေမာပါစေမာသံတေသံတေဗုဒ္ဓမြတ်စွာဗုဒ္ဓမြတ်စွာသာသနာတော်၌သာသနာသူရနှဖြာသူရနှဖြာမြတ်ဝန္တာကိုမြတ်ဝန္တာကိုအာတချူပန်အာတချူပန်ခန်းဆောင်တော်မူကြသောခန်းဆောင်တော်မူကြသောသာရဏရှိသောသာရဏရှိသောခေဘုံခေဘုံခေါအရှင်မြတ်တို့ဖရာမြတ်တို့ဖရာမယံမယံတပီတော်တပီတော်မာတို့ဒီတပီတော်မာတို့ဒီဣဒံပုံညာပတ်စင်ပတ်စင်အင်္ဂါနေ့တိုင်းအင်္ဂါနေ့တိုင်းညတရားပွဲကိုညတရားပွဲအကြောင်းပြု၍အကြောင်းပြု၍ဒါနသီလဒါနသီလဘာဝနာစတော့ဘာဝနာစတော့ဘုဒ္ဓတို့ကိုဘုဒ္ဓတို့ကိုနေ့စဉ်ပတ်စင်နေ့စဉ်ပတ်စင်ဘုံမှာအားဖြင့်ဘုံမှာအားဖြင့်အာစိဏကံအားဖြင့်အာစိဏကံအားဖြင့်ဣလောဘကုန်၏ဣလောဘကုန်အရှင်ဘုရားဣဒံပုံညပါတံဣဒံပုံညပါတံယနေ့ယခုယနေ့ယခုပြလောရတော်ပြလောရတော်ကုတ္တောတို့ဤကုတ္တောတို့ဤအဖို့ပါကကိုအဖို့ပါကကိုသဗ္ဗတတနာသဗ္ဗတတနာတိရတို့ဤတိရတို့ဤအမိဟာဖာအမိဟာဖာအဖို့အဖွာအဖို့အဖွာအသာထာယေသုံးဆက်တဘုံ၌ခြင်းလေကြကုန်တော်ဝိနေယတတဝါကနန္တတုဟာအမြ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 ပေးဝေပါ၏အမြပေးဝေပါအလုံးသောအလုံးသောတတဝါကနန္တတုဒီကနန္တတုဒီသတိတော်တို့နှင့်သတိတော်တို့နှင့်ထပ်တူညီမြအမြရာ၍အမြရာစေနာပြာကုစေနာပြာဈာမာจาติฌာมาจาติฌန္တာจาติฌန္တာจาติฌิจาပါစေกุณโณฌิจาပါစေกุณโณอาโลจาจาญญาချမ်းသာခြင်းစေချမ်းသာခြင်းဖြစ်စေတဲ့ကာလမင်းတို့
လောကီမင်္ဂလာလောကုတ္တရာမင်္ဂလာနဲ့ဒီလောကဝါတိုင်းပြည့်စုံကြပါစေ။ရှားလေးတဲ့ခြေလူဟောရတယ်အားလုံးကချင်းချုပ်ပြီးတော့ခြေလူဟောရတယ်ရလေးပါလားဆူပါလေးရှင်ပါတင်ငါပြန်အောင်လေပါလေပါဘူးဘူးအစီလာဆက်ဖို့ဘူးသောနာကျွန်တော်ခုမှကြောင်ပြေးလာတာကြောင်ပြေးပြေးလာလို့ကမောလို့နားတယ်။အော်ဒီတုံးကကျွန်တော်ကမာစီရှိမင်းပါ။ကျန်တဲ့ဒီတော့ဒီတုံးကဘုံကမင်ကြ။အဲ့ဟိုဆက်ပြေးပါမရှင်းတာနော်။မေးမယ်မေးမသာတော့ဘူး要